ไม่มีหรอวะก็ไปต้องมาเลย Sweating. สุราษฎร์ธานีตัวมอนี่สุราษฎร์ธานีต้องมาไป Let's go. Let's go ถ้าไม่สารโปรดทราบค่ะนี่คือประกาศได้ขึ้นเครื่องครั้งสุดท้ายของสายลงท่าสวัสดีค่ะสายการบินน้องแอร์เที่ยวบินที่ดีๆ57สุราษฎร์ธานีแอร์พอร์ตนี้ข้างโซ่ตะไลไว้การเสียงถูกไหมการที่อุตุเรียเราก้าวนี่มาเลยนะ Cheers. Work it through. ข้างโซ่อยากบอกข้างโซ่เรามาเนี่ยไหมพอใจแค่ไหนรุ่นโตลูกเป็นไหมมาจนเราหนีแม่แค่หมดเนาะแอนแต่ละไหมသူကရှေ့ကနေဖွင့်ရမဟုတ်ပဲနဲ့အနောက်ကနေလောက်ထားအောင်နော်ဘိုးမှာအဲ့လိုမျိုးရှိတယ်အဲ့ဒါဝင်လာမယ်ကျွန်တော်ယူထား3ယောက်ခန်းဒီမှာရှာဝါရှိနေမိလားဒီယူကန်ရှယ်မှာ try လိုက်ဒီယူကန်မိုက်တယ်မှာကြီးပန်းကြတယ်ရောက်ချင်းထမင်းစားပြီးတော့ကျွန်တော်တို့ဘမ်ဘူး rafting လုပ်ဖို့သွားပါတယ်ဒါပေမဲ့ကံမကောင်းစွာနဲ့ပဲမိုးတွေစောက်ရမ်းရွာလို့ဓာတ်ပုံတွေဘာမှမရိုက်ခဲ့ရပါဘူးတော်တော်လှပါတယ်စောက်ရမ်းလည်းမိုက်ပါတယ်ထိုင်းလူမျိုးတွေရဲ့စီးပွားရေးလုပ်တက်မှုကြီးကစောက်ရမ်းမိုက်ပါတယ်လမ်းတစ်ဝက်မှာ coffee break ဆိုပြီးတော့ coffee ကိုဝါခွက်လေးနဲ့ဒီစိတ်ဝင်စားဖွယ်တိုက်ပါတယ်စောက်ရမ်းမိုက်ပါတယ်စောက်ရမ်းလည်းကြိုက်ပါတယ်hotel restaurant ကနေအခန်းကိုပြန်တဲ့လမ်းကိုတစ်ချက်ရှို့လိုက်စောက်ရမ်းကြောက်စရာကောင်းတယ်အခန်းပြန်ရောက်တော့ကျွန်တော်တို့ဝယ်လာတဲ့ဘီယာလေးတွေဆက်တော့ကြပါတယ်ဒုတိယရက်မှာတော့ကျွန်တော်တို့ Cholan Lake ကိုလဲဖို့အတွက်သွားပါတယ်အဲ့ကနေလေစိတ်ကနေမှကူတစ်ခုဝင်နေအဲ့ကူတစ်ခုကိုတနားရီတော့ဆက်လေစီးရတယ်ဆက်လေစီးပြီးတော့နောက်ထပ်ဒီအလှတဲ့နေရာမှာပေါ့နော်သူဆက်လေရက်ပြီးတော့ဓာတ်ပုံတွေပါရိုက်ဖို့ပြီးတယ်ရိုက်ပြီးတာနဲ့ကျွန်တော်တို့ဒီတော်တဲ့တစ်ခုကိုလည်းပတ်ပြီးတယ်ပြီးတော့ထမင်းစားနေရာကိုရောက်ပါတယ်ထမင်းစားပြီးတော့ရေကူးကြပါတယ်အဲ့ချိန်မှာစောက်ရမ်းမိုက်ပါလေရေဆိုတာဟဲစိမ့်ပြားနေတာပဲတကယ်သွားလိုက်တဲ့နေရာပါ
သေးတယ်ဒီနေ့မိုးမရွာနော်အိုးကန်လေးချစ်စရာလေး ကျွန်တော်ထမင်းစာနာပြီးတော့ဒီမှာ swimming area လို့ပြထားတယ်ချောလန်းလေးကအပြန်မှာကျွန်တော်တို့ဟိုတယ်မှာရှိရဲမြစ်ထဲမှာပဲရေစက်ကူဖြစ်ပါတယ်ခေါင်စောကဒီထိုင်းနိုင်ငံကိုရောက်လို့ရှိရင်ပေါ့နော်မဖြစ်မနေသွားလေတဲ့နေရာတစ်ခုလို့ပြောချင်ပါတယ်မင်းတို့သွားကူသွားတဲ့ပါတယ်တကယ်ကိုလှပါတယ်စောက်ရမ်းလှပါတယ်အားလုံးအဆုံးထိကြည့်ပြီးတော့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ bye